လုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရ Arsenal သတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Chelsea အသင်းကလည်း Fulham ရဲ့အသက်18အရွယ်ကစားသမားဖြစ်တဲ့တိုက်စစ်မှု Luke Harris ဆိုတဲ့ကစားသမားလေးကိုခေါ်ခြင်းနဲ့ဒီကစားသမားလေးကအရေးသွေးရှိတဲ့ Wayne ရဲ့လူငယ်တိုက်စစ်မှုလေးကို Chelsea ကစောင့်ကြည့်နေတာဖြစ်ပြီးတော့အဲ့ကစားသမားလေးကိုပေါင်တန်30ထိသုံးဖို့ပြင်ဆင်နေတယ်လို့ဆိုထားပါတယ်။ Chelsea အသင်းကတော့ပြီးခဲ့တဲ့နွေရာသီတုန်းကခေါ်ထားတဲ့ Major League ကိုယ်သမားစလိုနီနာကတော့မကြမီချင်းတွေပြောင်းရွှေ့လာတော့မှာဖြစ်တဲ့မေဂျာလိမှာစာချုပ်သက်တမ်းကုန်ပြီးတော့ဇန်နဝါရီကာလမှာချယ်ဆီကိုပြောင်းရွှေ့မှာဖြစ်လို့ချယ်ဆီကအမေရိကန်ဂိုးသမားအတွက်ပေါင်15တန်းသုံးခဲ့ရတာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲချယ်ဆီရဲ့တောင်ပံကစားသမားဟောင်းဖြစ်ခဲ့တဲ့ဝီလျံက2013ခုနှစ်ကသူထော်တန်ဟော့စ်ဘာ့ကိုပြောင်းဖို့ရောက်ရှိခဲ့ပြီးစပါအသင်းနဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးမှလေ့ကျင့်ရေးခွင့်မှာစပါအသင်းရှိနေတဲ့အချိန်ချယ်ဆီကဖုန်းဆက်ခဲ့တဲ့အတွက်နောက်ဆုံးမှာချယ်ဆီအတွင်းကိုပြောင်းရွှေ့ဖို့ရွေးချယ်ခဲ့တာဖြစ်ခဲ့အကြောင်းဝီလျံကပေါ်ပြခဲ့တာလည်းဖြစ်တယ်ဝီလျံဟာချယ်ဆီမှာကာလရှည်ကြာကစားခဲ့ပြီးအောင်မြင်မှုတွေများစွာရရှိခဲ့ပေမဲ့ထော်တန်ကိုမပြောင်းဖြစ်ခဲ့တဲ့အကြောင်းကိုဖော်ပြခဲ့တာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲချက်စီသင်းရဲ့နောက်ခံလူသစ်ကူလီဘာလီကဒါနာပိုလီကနေထွက်ခွာဖို့ဆုံးဖြတ်တဲ့သူ့ရဲ့ဆုံးဖြတ်ချက်မှန်ကန်ခဲ့တယ်လို့ဆိုတဲ့နာပိုလီမှာသူအကောင်းဆုံးပေးဆက်ခဲ့ပြီးဒါထွက်ခွာချိန်တန်လို့ဒါသူ့အတွက်စိန်ခေါ်မှုအသစ်တွေကိုရင်ဆိုင်ဖို့အတွက်နာပိုလီကိုလမ်းခွဲခဲ့တာမှန်ကန်ခဲ့တယ်လို့ဆိုခဲ့တာဖြစ်တယ်။ဒါဂျူဗန်တက်စ်အသင်းကလည်းချက်စီရဲ့ကွင်းတကစားမအန်ဂိုလိုကန်တေကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်။အန်ဂိုလိုကန်တေကိုပြီးခဲ့တဲ့နွေရာသီတုန်းကချယ်ဆီဘက်ကဒီကလာလာတဲ့ဒီလစ်ကိုခေါ်ယူခြင်းမူနဲ့အတူဂျူဗန်တက်စ်ကတောင်းဆိုခဲ့တယ်။ဂျူဗန်တက်စ်ကအန်ဂိုလိုကန်တေကိုတောင်းဆိုပြီးတော့ပြောင်းရွှေ့ချေတချို့နဲ့ဒီလစ်ကိုရောင်းချမယ်လို့ဆိုပေမဲ့အဲ့ဒီအပြောင်းရွှေ့ကနှစ်ဖက်သဘောတူညီမှုရလို့ပြက်ပြဲခဲ့တာပါ။ဒါပေမဲ့ချယ်ဆီအသင်းကအန်ဂိုလိုကန်တေကိုစာချုပ်သက်တမ်းမတိုးနိုင်ရင်ဂျူဗန်တက်စ်ကလူရသည်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကြိုးပမ်းမှုတွေစတင်ပြုလုပ်သွားဖို့ရှိတယ်လို့ဆိုထားပါတယ်။ချယ်ဆီအသင်းရဲ့ချန်ပီယံလိဖလာရတဲ့အဓိကကစားသမားတစ်ယောက်ဖြစ်တဲ့ရမီရက်စ်ပေါ့လေ2012ခုနှစ်မှာချယ်ဆီရဲ့အဓိကကစားသမားဖြစ်တဲ့ဘရာဇီးလ်ကွင်းလယ်ကစားသမားရမီရက်စ်ကကစားသမားဘဝကအနားယူတော့မှာဖြစ်တဲ့2020ခုနှစ်နောက်ပိုင်းမှာအသင်းလက်မှတ်ဖြစ်နေတဲ့ရမီရက်စ်ကမကြမီချင်းတွင်းပြုလုပ်မဲ့ချက်ကြီးဖိတ်ခေါ်ဖလား charity ပွဲပြီးတာနဲ့သူကစားမဘွားကိုအပီးတိုင်အဆုံးတတ်တော်မှာဖြစ်တယ်လို့ဆိုထားပါတယ်ထော်တန်ဟော့စ်ပါအသင်းရဲ့နောက်ခံလူမတ်ဒိုဟတီကတော့အန်တိုနီယိုကွန်တေကသူ့ကိုအိုင်ယာလန်နဲ့ပွဲစဉ်အားလုံးကိုကစားဖို့တောင်းဆိုတဲ့အတွက်အိုင်ယာလန်နဲ့ပွဲစဉ်အားလုံးကိုသူပါဝင်ကစားဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုတဲ့ဒဏ်ရာပြဿနာကြောင့်ဒီယာဒီမှာရုန်းကန်နေရပြီးတော့ပွဲကစားခွင့်မရသေးတဲ့မတ်ဒိုဟတီအနေနဲ့ပွဲထွက်ခွင့်များများရမှာပုံမှန်အသင်းချီကိုပြန်လည်ရနိုင်မယ့်အခွင့်အရေးရှိတဲ့အတွက်အန်တိုနီယိုကွန်တေရဲ့တောင်းဆိုမှုကြောင့်ဒါအိုင်ယာလန်မှာကစားဖို့သူဆုံးဖြတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ထော်တန်ရဲ့တိုက်စစ်မှုဟာရီကိန်းကတော့လက်ရှိအင်္ဂလန်အသင်းဖြစ်ပြနေတဲ့ရလက်ပိုင်းနေနဲ့ပတ်သက်လို့လုံးဝစိတ်ပူပူမလို့ကြောင်းအင်္ဂလန်အနေနဲ့လွန်ခဲ့တဲ့ဒါအစောပိုင်းကာလက22ပွဲစတိုက်ပြိုင်ပွဲဆုံးမှာရှုံးပွဲမရှိကစားခဲ့ဘူးသလိုပြိတက်တွေလည်းကျင်းနဲ့ပျော်ရွှင်ခဲ့ကြသလိုတခါလေကြရင်လည်းဒီလိုရလက်ဆိုးတွေရှိတဲ့အတွက်ဒါဟာဘောလုံးလောကအတွင်းမှာဖြစ်လေဖြစ်တာရှိတဲ့ရလက်မျိုးတွေသာဖြစ်တဲ့အတွက်တိတ်ပိတိတ်ပြီးစိတ်မပူချဘူးသူတို့ဘက်ကဒါသူကတော့ပြည်သက်တွေကိုပြောပြထားတာလည်းဖြစ်တယ်ထော်တန်ဟော့စ်ပါရဲ့နီးပြအန်တိုနီယိုကွန်တေကလက်ရှိအချိန်ထိအသင်းဟောင်းဂျူဗန်တက်စ်ကိုပြန်ဖို့ရည်ဆိုထားခြင်းမရှိသေးဘူးလို့ဖော်ပြထားတယ်အီတလီသတင်းစာတွေကရောနောက်ထူးထူးစပေါ်နက်စ်လာကစတာဒဲလိုစပေါ်ရဲ့အဆိုအရဂျူဗန်တက်စ်ကအန်တိုနီယိုကွန်တေရဲ့အေဂျင့်ဖြစ်သူဆွေးနွေးထားပြီးဖြစ်ကြောင်းနဲ့မကြမီချိန်တွင်းမှာပဲကမ်းလှမ်းမှုတွေပြုလုပ်ပြီးတော့ Max Allegri ကိုထုတ်ပယ်တာနဲ့ခွန်တေးကိုခေါ်ယူဖို့ကြိုးပမ်းမယ်လို့ဆိုထားတယ်။ထော်တန်ရဲ့နောက်ခံလူ Eric Dier ကအန်တိုနီယိုခွန်တေးကြောင့်သူ့ရဲ့ခြေစွမ်းပြန်လည်တိုးတက်လာလို့ကမ္ဘာဖလားမျှော်လင့်ချက်ပါရှိလာပြီလို့ဆိုထားတယ်။အင်္ဂလန်လယ်ရွေးစင်အသစ်မှာပါရွေးချယ်ခံရတဲ့ Eric Dier ကခွန်တေးရောက်လာပြီးတော့မှသူကမ္ဘာဖလားမျှော်လင့်ချက်ဝင်ခွင့်အင်္ဂလန်နဲ့ကစားခွင့်ရဖို့တကယ်ကိုအခွင့်အရေးပေါ်လာခဲ့တယ်လို့သူကချီးကျူးခဲ့တာလည်းဖြစ်တယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားချက်ပါ။အားလုံးကိုကျေးဇူးတင်ပါတယ်။ရေးတော်ပုံအောင်ရမည်။